စကိုင်းတိုင်းတပင်းမြို့နယ်လက်ရက်ကုန်းရွာကိုစစ်ကောင်စီကရဲရင်၄စီးနဲ့ပစ်ခတ်ရမှာဘုံကြီးကျောင်းအတွင်းစာတင်ကျန်းနေတဲ့မူလတန်းအရွယ်ကလေးငယ်တွေထိခိုက်ဒေဆုံးမှုရှိခဲ့ပြီးလက်ရှိမှာကလေးငယ်၄ဦးဒေဆုံးပြီး22ဦးတန်းရရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်။မနေ့ဩဂတ်16ရက်နေ့လယ်12နာရီဝန်းကျင်ကလက်ရက်ကုန်းရွာကကလေးငယ်တွေစာတင်ကျန်းနေတဲ့ဘုံကြီးကျောင်းအတွင်းမှာ PDF တွေရှိတယ်လို့ယူဆပြီးစစ်ကောင်စီကရဲရင်နဲ့လာရောက်ပစ်ခတ်သွားခြင်းဖြစ်တယ်လို့ဆိုပါတယ်။စစ်ကောင်စီကလက်ရက်ကုံရွာကနေရေဦးဘက်ကိုထွက်ခွာသွားပြီးဆရာဆရာမ၃ဦးနဲ့ရွာသားတွေပါဝင်ဒေသခံ၂၀ခန့်ကိုလည်းဖမ်းဆီးခေါ်ဆောင်သွားတယ်လို့ဒေသခံတွေကပြောပါတယ်။လက်ကုံရွာရဲရင်နဲ့ပြစ်ခတ်ခံရမှုနဲ့ပတ်သက်လို့တပင်းရင်းမြို့နယ်စစ်ဆောင်ထောက်ပံ့ရေးအဖွဲ့တာဝန်ရှိသူတို့ကအခုလိုပြောပါတယ်။ဟောမနေ့က၁၂ခွဲလောက်လေရင်နေနဲ့ဝဲပြီးတော့လက်ရက်ကုံမူကရင်ညောင်လာပဲဝဲပြီးတော့လက်ရက်ကုံတော့အဓိကထားပြစ်သွားတာပါ။ခုချင်းဒီမိပင်ချင်းရတော့ဘလောက်ဆုံးရှုံးနေပါ냐လို့မသိသေးဘူးကျွန်တော်စာတင်ကြောင်းချင်းနေပဲကြည့်ပါတယ်ဟာစာတင်ကြောင်းကတော့ဒီခွင့်ကြောင်းထဲမှာဒီဘာလုပ်နေတယ်ပေါ့နော်ခွင့်ကြောင်းဖုန်းကြီးစာတင်နေတဲ့ဆက်ဆံမကြီးနဲ့ကလေးထိတာကလေးက၄ဦးတည်ဆုံးနေတာအဲကြောင်းထဲမှာ22ဦးတန်ရရတယ်ဆက်ဆံမ3ဦးဖမ်းသွားတယ်ပြည်ရစမူလာတန်းကလေးရွေးပေါ့ဟုတ်တယ်ရဖုန်းကြောင်းနဲ့မှဒီဒေါ်ရရင်ကျေမှုလူမျက်နှာလို့ခါမျိုးအဲ့လိုမျိုးလောက်ဖွင့်နေတာဟုတ်ကျူရှင်ဘောမျိုးပေါ့ဟုတ်ဖုန်းကြီးစားရောဒီပါတော့တင်းနေတယ်ခလေးကြီးဆက်ဆက်မှ2ဦးထိရဲ့3ဦးခေါ်သွားတယ်တဲ့အဲ့လိုပဲပြီးပါတယ်ဆားရော PDF တွေအဲ့စားဖုန်းကြောင်းနဲ့မှရှိနေတယ်ဆိုပြီးတော့တင်ပြီးလို့သူကလာပြတဲ့သဘောလို့သိရတယ်ခီးခီးခံရဆိုရင်အားရောရောဒီစစ်ကောင်စီစစ်သားတွေကခေါ်သွားတယ်လို့သိရတယ်ဟုတ်ပါလာလီမဲ့ဦးလာတော့ခေါ်သွားရလို့သိရတယ်။20ကျော်လောက်ခေါ်သွားရလို့သိရတာပဲ။ဟုတ်။ပြန်လို့တလားဘာလို့တလားတော့ကျွန်တော်မသိသေးဘူး။နေနေဘောတော့ဒီတို့တနေကြီးကြီးကြာတာမျိုးတို့အဓိကကတော့ဖုန်းเจ้าကအဓိကရေးပြီးတဲ့သဘောပဲ။အဲ့ဒါခါတော့ခလေးခါတာပေါ့။